အားလုံးပဲမင်္ဂလာပါဒီနေ့ကျွန်တော်တင်ဆက်ပေးခြင်းနဲ့လက်ဝဲပွဲကောင်းတဲ့တပွဲရတော့ဆောင်းကမန်းနဲ့လုံချောတို့ရဲ့ပွဲလေးဖြစ်ပါတယ်ဒီပွဲကဆောင်းကမန်းအလွတ်တန်းချန်ပီယံဖြစ်ပြီးမှထိုးတဲ့ပွဲလားမဖြစ်ခင်ထိုးတဲ့ပွဲလားကျွန်တော်မမှတ်မိတော့နော်တိရဲလူချင်းကောမန့်မှာချက်လို့ရေးပေးခဲ့ကြပါဘူးတော်တင်တော့အလွတ်တန်းအော်ဆောင်းကမန်းအလွတ်တန်းချန်ပီယံမဖြစ်ခင်ထိုးခဲ့တဲ့ပွဲလို့ကျွန်တော်ထင်တယ်ပဲတော့ပထမစီစားပြီနော်ပထမစီစားနဲ့ဆောင်းကမန်းသူထုံးတဲ့အောက်ခြေတင်းကန်ချက်တင်နေလုံးကျော်ဖိအပ်ပေးဖို့ကြိုးစားရအောင်လူချင်းအပူမှာဆုံးမထူးနဲ့တိုက်တယ်လုံးကျော်လုကိရကနေသူချင်းပူသွားပြီလူချင်းပူမှာသူချင်းပြန်တိုက်ကြရင်ဆောင်းဝဲထိုးတဲ့ထီးရဲ့လုံးကျိုးဆောင်းဝဲထိုးနေတိုက်တယ်ဆောင်ဝမ်ပွဲရတော့အပူချုပ်တွေရဲများရယ်နော်တန်းလူပြခွဲပေးလိုက်ရင်တလုံးကုန်သွားတော့ဆောင်ဝမ်လိုကိတကန်နဲ့ထီးရယ်နော်လုံးရထိုးချက်ဆောင်ဝမ်ကိုဟိုပိုရိကေတောင်နဲ့ထောင်းနဲ့လုံးရထီးတယ်တို့ရစပင်းနေပက်ကကနေမထီလိုက်ဘူးတို့ရထိုးရထီးတယ်ထီးရတော့လုံရထိုးချက်တွေဆုံးမောင်းဒါလုံရအကောင်ဆုံးအချိန်တော့နဲ့တွေ့နော်ပထမချီတော့ပြီးသွားပါပြီပထမချီမှာလုံကျော်ရဲ့ထိုးချက်တချို့ကဆုံးမောင်းကိုဖိအားပေးနိုင်တာတွေ့ရတယ်အခုဒုတိယချီစပြီသူညစပင်းနေပက်ကလေးကနေတော့မထီဘူးသူအပကထိုးရထီးတယ်ဆုံးကမတော့လိုကိတပဲကနေတော့တော့ချက်လုံညအပကထိုးရလှရထီးတယ်လုံညအပကတွေဆုံးကဒူးနဲ့တိုက်တယ်လုံညထိုင်လူပြန်ခွဲပေးလိုက်ပြီနော်ဟိုတုံးရထူးတက်ချက်လေးထည့်ရနော်ဆောင်းကမန်းကိုဆောင်းကမန်းကလင်းချင်းလောက်သွားတယ်ကလင်းချင်းလောက်ပြီးတော့လုံးကျော်ကိုဂျူရိုဒရုန်းနဲ့ခိုက်ပေါက်လိုက်ရနော်တုံးရပိုရီကိရကနဲ့ဆောင်းကမန်းကိုဆောင်းကမန်းလည်းထိုးရအပကတဲ့တို့ညကလင်းချင်းလို့ဘူးကြိုးစားရနော်အဲမရဘူးဆောင်းမန်မာတယ်တန်လဲတော်တန်ဆောင်းမန်ဆောင်းမန်လုကိတကဲတယ်ဩဆောင်းမန်ထိုးတယ်တရောင်းလိုက်ရတယ်ဆောင်းမန်တို့ညနာမည်ကြီးဒူးရနော်ကက်လွဲသွားတယ်လုံးကျော်ထိုးရထီးရလုံးကျော်ထိုးကြဆောင်းဝမ်းထိုးကြထိုးရထီးရအိုး right hand တစ်ချက်တော့ပြင်းနေနော်ဆောင်းဝမ်းမူးထွက်သွားပြီနော်လုံးကျော်ကဒရက်ဆက်ဖီယာပြင်းနေနော်ပေါ်ပေါ်ကောင်းကောင်းနဲ့ဆောင်းဝမ်းနဲ့အပကက်ထိုးရအိုးကက်လွယ်သွားလို့ထူချက်ရှိပြီးတယ်နော်အကျိတ်နေပဲနော်ထူချက်ရှိတယ်ခုတချက်ရှိစပါပြီလုံချိုအတင်းအဝင်မှာဆောင်းကမန်းနင်းချင်းနဲ့တားတာလှရနော်လုံချိုလွင့်ထွက်သွားတယ်
Tung cho lúc kia đi cái này. Phải này thu là thi đấy, phải này thu thi đấy. Tung này tay đấy. Tung cho bảo quả quả này phía bên này nó. Xong rồi mà không? Xong rồi cả bảo này nó cho. Cho đó lui bảo bảo biết nè nó lâu nhau là tự giác mà thi lại luôn tôi cho lúc cái này lúc cái ta sao cái này xong hôm nay ngạ bu chu rồi đâu bu chu ra nhà tôi nó chúng tôi giờ luôn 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 ủa chú đây đấy, thi đấy, tôi nhớ chú đây chạy chạy để xong rồi thi nó, xong rồi thì chỉ mà trolley trả lại nó, tôi nhớ là bảo vào cao nó mà nó cứ gì bảo vào tất lỗ, xong rồi trolley trả lại tôi ở đây, xong rồi thì cái này tôi thấy bảo vào cao này lâu rồi tôi mày này tôi tay machine này nó cú sầu ra chi cho chú lô lại lông cho đồ nó là thang giao chú vào đây nên mà mình út thu thu ra thi áp bắc cái này thi đấy lông cho thu chơi út thi đấy sao đấy xong rồi đồ khai này nó ít xem nhiều khai này bảo lấy đồ trả lại nó tao lùn nếu thi đấy ra hết sẽ út sao đấy chỉ cần nhớ là thi thi đấy lông cho ấy quân đội luôn bị chỉ cần chết đi vậy thì nó xong rồi mà sai rồi đúng rồi thu được stand này biểu mình rồi thu được nó sau bộ stand này biểu mình rồi thu được đúng rồi thì cái này thôi rồi con này lâu tầm mà về nó xong rồi trả lại nó tôi nhớ là tí giờ để ta cho thi vào không những trẻ sau này ô lưu thông của dạy nó nèo đâu xong rồi thì cái đấy bảo con này tất luôn con này sau đây đây lâu rồi mà này tuổi tụi mình xin nó lông cho nó thun mềm nó ô số skin cái nó thằng mà lê rồi nó tụi mình xin này thì cái đấy bảo con này xong rồi nhau rồi nó mau đi xong rồi mau đi xong rồi mất gì cái gì nó lý gì mà vậy? Đông cho đứa trẻ phía bên mũi, thu mũi cho nó. Mà khai nào đâu? Tại mất tiền gì vậy nó? Xong mà, nào đâu tu? Mà khai nào? Tu show mày nó? Lấy chú đoan này đuổi nó? Lấy lấy chú để show lên này.